ပိုင်ချင်ပါတယ်ဆိုင်လဲဆိုင်ချင်ပါတယ်သို့တော့ချစ်တာလွယ်ပြီးဘာမှမတန်နိုင်မေတ္တာအသွားပြန်ရှိပါတယ်ဒါပေမဲ့လူချင်းတော့တူချင်းမှတူပါလိမ့်မယ်တတိတွေကြားတယ်အရက်တွေတောက်ပြီးငိုနေတုံးဆိုပြန်မလာတော့ဘူးအဲ့ဒါကြောင့်စောင့်မနေစေချင်ဘူးတဲ့တခုံးနဲ့ဖြေခဲ့ပါတယ်ကျွန်တော်ချစ်နေသေးလို့ပါဘသူကိုဘသူကစွန့်ပစ်ခံမှန်းတကယ်မသိခဲ့ဘူးရင်းရင်းနှီးနှီးရှိခဲ့ဘူးတာကလွင်ဘယ်တော့မှဘသူကိုဘသူမှမပိုင်ဆိုင်ခဲ့ကြဘူးချစ်ချင်းမေတ္တာဆိုတာကိုယ်နဲ့အတူရှိမှဖြည့်ဆည်းပေးလို့စိတ်ကာကွယ်လို့စိတ်ဖြစ်လာတာမဟုတ်ပါဘူးဘသူနဲ့ပဲရှိရှိဘာလေးပဲလို့စိတ်ချမ်းသာစေချင်တာဘာလေးပဲနေနေဖြည့်ဆည်းပေးစေချင်တာအဝေးကနေဆိုတော့ကာကွယ်ပေးချင်တာဒါတွေကမေတ္တာပဲသိတယ်မဟုတ်လားအချစ်ကြီးပဲဆိုရာယူလို့မှုနဲ့ပူလောင်နေလေနောက်ကမေတ္တာလေးတော့ရှိအောင်ပါကျမသိချရပါတော့စနေနေ့နဲ့အမျိုးသားလေးသူသိချရပါတော့ကြာသပတေးနေ့နဲ့အမျိုးသမီးလေးငါတို့ဟာကိုယ်အတွက်မဟုတ်တဲ့လူကိုတပွားလုံးစောင့်ခဲ့ရတယ်ပြီးတော့တခြားတယောက်ကိုချစ်သွားပြီဆိုတဲ့နေ့ကလေးကငါတို့ဟာမျက်ရည်တွေနဲ့ပြုံးရတော့တာပါပဲကြိုင်လူရှင်တာပေါ့မင်းနာကျင်ရမှာဆိုလို့လက်လွတ်ပေးလိုက်တာပါချစ်တဲ့သူကိုတယူတရအထွေးပွေးခင်ရတဲ့လူကိုမေးချင်မိပါရဲ့ဘလို့အကုသိုလ်တွေများပြုခဲ့တယ်လေလို့ဘာကြောင့်မရွေးချယ်တာလဲလို့ပြီးတော့မပြည့်စုံတဲ့ဘဝတွေကိုအထီးကိုက်မခံစေချင်လို့တဲ့လေကျင်နဲ့လိုက်ရပါတယ်ဟုတ်ပါတယ်ကျွန်တော်ကျင်နဲ့ခဲ့ရပါတယ်ကိုချစ်ရတဲ့သူကိုသူချစ်ရတဲ့သူနဲ့ရှင်တွဲတွေ့ရတဲ့အခါမုရိဒာပွားနိုင်တဲ့အထိငါတို့မချစ်တတ်သေးဘူးအချိန်တိုင်းလွှမ်းနေမိပါတယ်မင်းရည်တန်လေးတွေမင်းရဲ့မျက်ဝန်းညိုလေးတွေအသေးကွဲတယ်ဆိုတာမင်းပြန်ချင်မှာမဟုတ်ပါဘူးမိုင်းဒီဝင်မကြည့်တာအစစာတွေစေးမဖြစ်တာဆိုတယောက်တည်းအသေးကွဲရတာပါပဲဝေးလဲချစ်တယ်ကြွေလဲချစ်တယ်မင်းဖြစ်နေလို့ပါကွယ်သူကောက်ပေးတဲ့ပန်းလေးတစ်ပွင့်ကိုခူးပေးတဲ့ပန်းလေးတစ်ပွင့်ထက်ပိုမြတ်နိုးတယ်ပိုရင်ခုန်ရပါတယ်ဆိုရင်လေသွားပါတော့ကွယ်သွားလိုက်ပါတော့ကွယ်မင်းဟာမင်းဆန္ဒပြဖို့မင်းစုတောင်းလေငါဆန္ဒပြဖို့ငါစုတောင်းလေတယောက်ကချစ်တယ်တယောက်ကပြစ်ချင်တယ်ဘာမှမသိတဲ့ဆက်ဆံရေးတွေကဒီလိုအခြေအနေမှာစတာ